forever living product ကိုစိတ်ဝင်စားတဲ့သူတွေဒီဒီသုံးနည်းနဲ့လာပြီးတော့ join လုပ်ရတယ်။နံပါတ်1ပထမဦးဆုံးကိုယ့်ရဲ့ဒီမှာရှိနေတဲ့ forever living product နဲ့ stamp လုပ်နေတဲ့ forever living product မှာအလုပ်လုပ်နေတဲ့ FBO လို့ခေါ်တဲ့ဘာလဲဆိုတော့ forever business owner တွေရဲ့ link ကနေပြီးတော့လာရောက်ပြီးတော့ join လုပ်ရတယ်။အဲ့ဒီလိုလာရောက် join တဲ့အခါမှာ၃မျိုးရှိတယ်။နံပါတ်1ကတော့ retreat customer လို့ခေါ်တယ်။အဲ့ဒါကတော့လက်လီရောင်းတဲ့သူဖြစ်တယ်။နံပါတ်2ကတော့ဘာလဲဆိုတော့ nervous customer လို့ခေါ်တဲ့ prefer customer ဖြစ်တယ်။အဲ့ဒီ prefer customer ကဘာလဲဆိုတော့ပုံမှန်ကိုယ့်ရှီကနေပြီးတော့ဝယ်ယူနေသောဖောက်တယ်ဖြစ်တယ်။နံပါတ်3ကတော့ဘာလဲဆိုတော့ FBO လို့ခေါ်တဲ့ forever business owner ဖြစ်တယ်။ဆိုတော့၃မျိုး၃စားဖြစ်တယ်။ပထမဦးဆုံးကလက်လီဝယ်သုံးတဲ့သူဖြစ်တယ်။နံပါတ်2 forever prefer customer ဖြစ်တယ်။အဲ့ဒါကတော့ပုံမှန်ဝယ်ယူသုံးစွဲသောဖောက်တယ်ဖြစ်တယ်။နံပါတ်3ကတော့ဘာလဲဆိုတော့ forever business owner ဖြစ်တယ်။စီးပွားရေးလုပ်ဆောင်တော်သူဖြစ်တယ်။ Okay ဒါဆိုရင်ဒီသုံးခုဘယ်လိုကွာခြားလဲ။ပထမဦးဆုံးပြောပြမယ် retreat customer လို့ခေါ်တဲ့လက်လီသုံးစွဲသောသူဒီမှာရှိနေတဲ့ကိုယ့်ရဲ့ assistant supervisor လို့ခေါ်တဲ့ forever business owner ရဲ့ link အောက်ကနေပြီးတော့သူတို့ဈေးဝယ်တဲ့အခါမှာသူတို့ဒီဘာ benefit မှမရဘဲနဲ့ကုမ္ပဏီရဲ့ဘာပဲရလဲဆိုတော့ကုမ္ပဏီရဲ့သတ်မှတ်ထားသောဈေးနှုန်း16ကျပ်နဲ့39ပြားကိုပဲသူတို့ရရှိတာဖြစ်တယ်။ Okay ဆိုတဲ့အခါကျတော့သူဒီရှေ့ဆက်ပြီးတော့လည်းသူဘာမှမရဘူးဒီဟာကိုဝယ်တောက်နေခြင်းအပြင်ဒီဟာပဲရတယ်။အဲ့ဒီအချိန်မှာဘာလုပ်ရလဲဆိုတော့ကိုယ့်ရဲ့ link ထဲမှာရှိတယ်ကျွန်တော်တခါတည်းရှင်းပြသွားမယ်နော်ကိုယ့်ရဲ့ link ထဲမှာရှိတယ်ကိုယ့်ရဲ့ login account ကိုသွားပြီးတဲ့အခါမှာ report ကိုသွားလိုက်တဲ့အခါကျရင်ဟိုးအောက်ဆုံးမှာရှိတဲ့ ကိုယ့်ရဲ့ personal information မှာသွားကြည့်လိုက်တဲ့အခါကျရင် report ရဲ့အောက်ဆုံးမှာ personal information မှာသွားကြည့်လိုက်ရင်ကိုယ့်ရှိမှာ retreat customer ဘယ်နှယောက်ရောက်နေလဲဆိုတာကိုတွေ့ရမှာဖြစ်တယ်အဲ့ဒီ retreat customer တွေကိုကိုက keep and touch လုပ်ရမယ်အကယ်၍များသူတို့ရဲ့ information ကိုရှိမှရှိတယ်ဆိုသူတို့ကိုဆက်သွယ်မေးမြန်းလို့ရတယ်ဟေးတောက်ရတာဘယ်လိုနေလဲကောင်းလားအဆင်ပြေလားဆိုတဲ့ဟာမျိုးမေးရဟုတ်ပြီနော်ဆိုတော့ okay ဒါပြီးသွားတဲ့အခါကျတော့ prefer customer လို့ခေါ်တဲ့ nervous customer ဒါကတော့ဖောက်တယ်လို့ပြောတယ်အဲ့ဒီဟာဒီဘာမှလဲဆိုတော့ forever product ကကျွန်တော်တို့ဒီ FBO ရဲ့ link ကိုသွားလိုက်တဲ့အခါမှာ join ဆိုတဲ့နေရာမှာသွားပြီးတဲ့အခါမှာအောက်မှာ join ဆိုတဲ့နေရာမှာနှိပ်လိုက်တဲ့အခါကျရင်နှစ်ခုပေါ်လာမယ်တစ်ခုကတော့ဘာလဲဆိုတော့ပထမဦးဆုံးမြင်ရမယ့်ဟာဒီ forever business owner เนาะနောက်တစ်ခုကမြင်ရမယ့်ဟာဒီဘာလဲဆိုတော့ forever prefer customer ဟုတ်ပြီ forever business owner နဲ့ forever prefer customer ဘယ်လိုကွာခြားလဲဆိုတဲ့အခါကျရင် forever prefer customer ဒီပုံမှန်ဝယ်ယူသုံးစွဲသောသူဖြစ်တဲ့အတွက်ကြောင့်မို့လို့နှစ်လအတွင်းမှာ 2cc လို့ခေါ်တဲ့ 2case credit သူကဝယ်နိုင်နေဆိုရင် American နိုင်ငံမှာ$114ဖြစ်ပြီးတော့ Canada နိုင်ငံမှာ$283ဖြစ်တယ်နိုင်ငံတိုင်းမှာသူ့ရဲ့ဘာလဲဆိုတော့ currency exchange နဲ့တွားပြီးတဲ့အခါမှာဘာလဲဆိုတော့ငွေကြေးရဲ့ amount တန်ဖိုးဒီကွာခြားသွားတာဖြစ်တယ် okay ဆိုတဲ့အခါကျတော့ forever prefer customer ဒီ 2cc ပြည့်အောင်နှစ်လအတွင်းမှာ 2cc ပြည့်အောင်ဝယ်နိုင်နေဆိုရင်သူ့ကိုကျွန်တော်တို့ကုမ္ပဏီကနေပြီးတော့ chance ပေးတယ်။ဘာ chance ပေးလဲဆိုတော့30% discount ပေးလိုက်တယ်။ဆိုတဲ့အခါမှာ 2cc ပြည့်ပြီးသွားပြီးတဲ့အခါမှာနှစ်လအတွင်းမှာ 2cc ပြည့်လို့နောက်လတွေမှာသူဝယ်တဲ့ amount တိုင်းဒီ30% discount ရထားတော့ amount နဲ့သူဈေးရရှိမှာဖြစ်တယ်။နောက်တစ်ခုကတော့ forever business owner မှာလာပြီးတော့ join တဲ့သူဒီစဝယ်တဲ့အချိန်မှာ 2cc ပြည့်အောင်ဝယ်လို့ရတယ်လို့ခုနပြောထားတဲ့ prefer customer ဒီ 2cc ပြည့်သွားတဲ့အခါမှာ30% နဲ့မကဘဲနဲ့ forever business owner အဖြစ်ကိုသူကစိတ်ဝင်စားလို့လုပ်ချင်တယ်ဆိုရင်သူကလာရောက်ပြီးတော့လုပ်ကင်ခွင့်ရှိတာဖြစ်တယ်။ဒါကြောင့်မလို့ prefer customer ဒီ chance နှစ်ခုရှိတယ်။နံပါတ်1 30% discount ချလို့ရတယ်။နံပါတ်2ကတော့ဘာလဲဆိုတော့ FBO လို့ခေါ်တဲ့ forever business owner ကိုလာရောက် join လို့ရတယ်။ forever business owner တယောက်တစ်ခါတည်းတန်းဖြစ်ချင်တယ်ဆိုရင်တော့ 2cc တ break ထဲဝင်မယ်။အဲ့ဒီမှာ package ဆိုတဲ့ဟာနှစ်မျိုးကိုကျွန်တော်ပြောပြခြင်းတယ် 2cc package မှာ one package ကတော့406ကျပ်တန်ဖြစ်တယ်406ကျပ်တန်ဒီဘာကြောင့်လဲဆိုတော့ပထမဦးဆုံးသူ့ရဲ့မူရင်း price ဒီ420ကျော်ဖြစ်တယ်ဒါပေမဲ့406ကျပ်ဘာကြောင့်ဖြစ်တာလဲလို့ဆိုတဲ့အခါကျရင် forever business owner နဲ့ prefer customer ဖြစ်ကိုလာရောက်ပြီးတော့ join တဲ့သူတွေဒီ 5% discount ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့မိမိဒီစတင်ပြီးတော့ 5% discount အကျိုးခံစားခွင့်ရရှိတာဖြစ်တယ်ဒီလိုလာရောက်ပြီးတော့ join ပြီးတဲ့အခါမှာ406ကျပ်တန် package ကိုဝယ်လိုက်တယ်ဆိုရင်အဲ့ဒီထဲမှာပစ္စည်းပေါင်းမြောက်များစွာပါတယ်အဲ့ဒီပစ္စည်းတွေကကိုယ့်ရဲ့ demonstration လုပ်လို့ရတဲ့ပစ္စည်းတွေဖြစ်တယ်ကြော်ညာလို့ရတယ်
နော်ကျွန်တော်ကတော့ recommend လုပ်ချင်တယ် forever business owner တယောက် join မယ်ဆိုရင်ဒီလို package မျိုးရှိတိုင်းကိုယ့်အတွက်ကဘာဖြစ်လဲဆိုတော့လုံလောက်တဲ့ကိုယ့်အတွက်ဘာလဲဆိုတော့ demonstration လုပ်ဖို့ရန်အတွက်တိတ်လုံလောက်တယ်နောက်တစ်ခါဘာလဲဘာပြောမလဲဆိုတော့ advertising လုပ်ဖို့ရန်အတွက်တိတ်လုံလောက်တယ်နော်ကြော်ညာဖို့ရန်အတွက်အဆင်ပြေတယ်ဟုတ်ပြီနောက်တစ်ခုကတော့306ချက်တန်306ချက်နဲ့ 2cc ဖြစ်တယ်မူရင်း price ဒီ420ကျော်ဒါပေမဲ့900ခိုင်နှုန်း discount ချတယ်ဒီအပြင်မှာ forever living product company ကနေပြီးတော့ခင်ဗျားတို့ဒီမှာရှိတဲ့ညီကိုမောင်နှမတွေကို 2cc ပြည့်ပြီးတော့ forever business owner တယောက်ဖြစ်ဖို့ရန်အတွက်လက်ကမ်းကျူဆိုဖို့ရန်အတွက်အခွင့်အရေးတွေမြောက်များစွာပေးထားတဲ့အထက်ကအကောင်းဆုံးအခွင့်အရေးတစ်ခုကတော့306ချက်တန် small package ကိုဝယ်ခြင်းအပြင် forever business owner တယောက်ဖြစ်ဖို့လည်းရရှိတာဖြစ်တယ် forever business owner တယောက်ရရှိပြီးသွားတဲ့အခါကျရင်ဘာတွေအခွင့်အရေးရလဲနံပါတ်1ကျွန်တော်တခါလေးပြောမယ်2ဟိုရတယ်ဘာလဲရလဲဆိုတော့ဝယ်တဲ့အပေါ်မှာ discount ရသွားတယ် 2cc ပြည့်ပြီးသွားတဲ့နောက်မှာ 30% ကနေပြီးတော့မိမိရဲ့ level အလိုက်ပြီးတဲ့အခါမှာနောက်ဆုံး manager အဆင့်ထိ48ရာခိုင်နှုန်းထိ discount ရရှိတာဖြစ်တယ် discount ရတယ်ဝယ်တဲ့ product ပေါ်မှာ discount ရတယ်နံပါတ်2ဘာရလဲဆိုတော့နောက်တစ်ခုကတော့ဘာလဲဆိုတော့ကိုယ့်အောက်မှာရှိနေတဲ့ခုနပြောတဲ့ preferred customer တွေရဲ့ဝယ်ယူခြင်း product ပေါ်မှာကိုက discount ရရှိတာဖြစ်တယ်နောက်တစ်ခုကဘာရလဲဆိုတော့ preferred customer bonus ရရှိတာဖြစ်တယ်နောက်တစ်ခုကတော့ group bonus ရရှိတာဖြစ်တယ်နောက်တစ်ခုကတော့ personal volume လို့ခေါ်တဲ့ push bonus ရရှိတာဖြစ်တယ် okay ဆက်သွားရအောင်ဒါဆိုရင်ဒီအထိရောက်သွားပြီเนาะဒီနားလည်လိမ့်မယ်လို့ယုံကြည်တယ်နားမလည်တော့မေးခွန်းအချိန်ကြရင်ပြန်မေးရအောင် okay နောက်တစ်ခုဆက်သွားရအောင်ဒီဟာပြီးသွားတဲ့အခါမှာနောက်တစ်ခုကတော့ဘာလဲဆိုတော့ဟုတ်ပြီ forever living product မှာငါတို့ကဘယ်အဆင့်ရနေဘယ်အဆင့်ထိရှိတာလဲဆိုတဲ့အခါကျရင်ဒါလေးကိုကျွန်တော်ပြောပြခြင်းနဲ့ပထမဦးဆုံးအခြေခံဒီ nervous customer လို့ခေါ်တဲ့ preferred customer သုံးစွဲသူအဆင့်ကနေစတင်ပြီးတဲ့အခါမှာ assistant supervisor level assistant manager level eagle manager chairman bonus forever to drive global rally gym bonus အဲ့ဒီလိုအဆင့်ပေါင်းမြောက်များစွာရှိတယ်နော် manager ရဲ့အထက်မှာနောက်ထပ်အဆင့်ပေါင်းမြောက်များစွာရှိတယ်နော်အခုဒီအဆင့်ကိုကျော်သွားပြီးတဲ့အခါမှာကျွန်တော်တို့မှာရှေ့လျှောက်ပြီးတော့တက်လှမ်းနိုင်ဖို့ရန်အတွက်အခွင့်အရေးတွေမြောက်များစွာရှိတယ် okay ဒါဆိုရင်ကျွန်တော်အစကနေပြီးတော့အစပြောပြမယ်ခုနပြောသွားပြီ never customer ပြီးတဲ့အခါမှာ never customer အကြောင်းပြောပြီးသွားပြီเนาะ30ရာခိုင်နှုန်း discount ချတယ် 2cc ဖြစ်သွားပြီးတဲ့အခါမှာဘာရလဲဆိုတော့ 2cc ဖြစ်သွားတဲ့အခါမှာ30ရာခိုင်နှုန်း discount ချပြီးတော့ forever business owner ကိုလာရောက်ပြီးတော့ join ဝင်ရှိတယ် okay assistant supervisor တယောက်ဒီဘယ်လို qualification ဖြစ်ဖို့လိုအပ်လဲလို့မေးတဲ့အခါကျရင်သူ့အတွက်ကတော့ဘာလဲဆိုတော့နံပါတ်1သူဒီ 2cc ရှိဖို့လိုအပ်တယ်သူ 2cc ရှိသွားတယ် 2cc လို့ခေါ်တဲ့ 2 case credit ရှိသွားတဲ့အခါမှာသူဒီ forever business owner တယောက်ဖြစ်သွားတယ် forever business owner တယောက်ဖြစ်တာနဲ့သူ့မှာကိုယ်ပိုင် business လုပ်ပိုင်ခွင့်အခွင့်အရေးတွေသူ့မှာရလာတယ်သူ့မှာ ID card ရတယ်ပြီးတဲ့အခါမှာ forever living product company ကကိုကဘာလဲဆိုတော့ business owner တယောက်ဖြစ်ပြီးသားဖြစ်တယ် okay เนาะဆိုတဲ့အခါမှာသူဒီဘလို့အကျိုးအမြတ်တွေခံစားခွင့်ရှိတယ်ကျွန်တော်ဒါလေးကိုပြောပြမယ်နံပါတ်1 2cc case credit ရှိရမယ်ကိုလို့ရမယ်လို့က 2cc case credit ရှိပြီးသွားတဲ့အခါမှာ2လအတွင်းမှာပထမဦးဆုံးစခြင်း2လအတွင်းမှာ 4cc edit ဖြစ်တယ်ဆိုရင် 5% bush bonus BOOS ဒီလိုခေါ်တဲ့ bush bonus ရရှိမှာဖြစ်တယ် 5% ဒီဘယ်ပေါ်မှာရရှိမှာလဲဆိုတော့ကိုဝယ်တဲ့ product ကပေါ်မှာ 5% bush bonus ရရှိတယ်လို့နှောက်ပြီးတဲ့အခါကျရင်ကိုအောက်မှာတွင်းတဲ့သူပေါ်မှာလည်း bush bonus ရရှိမှာဖြစ်တယ်အဲ့ဒီလိုကိုက 4cc bush bonus ရပြီးသွားတာနဲ့ 4cc ပြည့်တာနဲ့ဘာဖြစ်သွားမလဲဆိုတော့ကိုအောက်မှာရှိတဲ့ nervous customer ရှိကနေပြီးတော့เนาะဒီမှာတွေ့တဲ့အတိုင်းပဲဒီဘက်ပထမဦးဆုံးအောက်မှာကြည့်မယ်ဆိုရင်ကိုအောက်မှာရှိတဲ့ nervous customer ကနေပြီးတော့ဘာရမလဲဆိုတော့ 20% ကနေပြီးတော့ 35% profit ထိ sale ကိုကရရှိတာဖြစ်တယ်နောက်တစ်ခုက retreat customer လို့ခေါ်တဲ့ကျွန်တော်ပထမဦးဆုံးပြောသွားတယ် shop ကနေပြီးတော့ဈေးဝယ်တဲ့သူရှိကနေပြီးတော့ 35% ကိုဒီအမြတ်သူရှိကနေ retreat customer ရှိက profit ရရှိတာဖြစ်တယ်အဲ့ဒီအပြင်မှာနောက်တစ်ခုကတော့ဗာလဲဆိုတော့ကိုကအဲ့ဒီကုမ္ပဏီကပစ္စည်းကိုဝယ်ပြီးတဲ့အခါမှာကိုကလက်လီသူများကိုရောင်းခြင်းအဖြစ်လေ 35% ကိုက profit အမြတ်ငွေရရှိတာဖြစ်တယ်
ဆိုတဲ့အခါမှာ assistant supervisor တယောက်မှာရင်ပဲဘယ်လောက်ရသွားပြီလဲဆိုတော့၃မျိုးဖြစ်သွားပြီ retreat customer bonus ရှိတယ် retreat customer profit ရှိတယ် Nevers customer bonus ရှိလာတာဖြစ်တယ်နော်ဒါဒီ assistant supervisor တယောက်ရရတာဖြစ်တယ် okay ဒီဟာလေးကိုကြည့်ရမယ်အကယ်၍မိတ်ဆွေကပထမဦးဆုံးလမှာ Nevers customer တယောက်ကိုကလောက်ထားနိုင်မယ်ပြောချင်တာကတော့ prefer customer တယောက်ကိုကသူ့ကိုကမိတ်ဆက်ပေးနိုင်မယ်ဆိုရင်နောက်တစ်ခါကိုအောက်မှာ retreat customer တယောက်ရှိမယ်နော်ရှိမယ်ဆိုရင်ကျွန်တော်ပြပေးမယ်ဟုတ်ပြီဒီဟာလေးကိုကြည့်ရအောင် never customer တယောက်ဒီ 2cc ဝယ်တာနဲ့သူဒီ assistant supervisor ဖြစ်သွားပြီဖြစ်တယ်အဲ့ဒီလို assistant supervisor ဖြစ်သွားပြီးတဲ့အခါမှာသူ့ရဲ့ 2cc နဲ့ကိုယ်မှာရှိတဲ့ 2cc ပေါင်းခြင်းအပြင်မိမိဒီ 4cc အလိုလို edit ဖြစ်သွားပြီဖြစ်တယ် 4cc edit ဖြစ်တာနဲ့ကိုဒီ 35% လို့ခေါ်တဲ့ကိုက discount ရရှိပြီးတဲ့အခါမှာเนาะတခြားသူတွေရဲ့ရှိကလည်းဒီမှာဆိုရင် retreat customer ရှိကအကယ်၍များ retreat customer တယောက်က 1cc ဝယ်တယ်နောက်တစ်ယောက် retreat customer ရှိက 1cc ဝယ်တယ်နောက်တစ်ခါ nervous customer က 2cc ဝယ်တယ်ဆိုရင်မိတ်ဆွေအဲ့ဒီလမှာမိတ်ဆွေရဲ့ဝင်ငွေဒီ$226ရရှိမှာဖြစ်တယ်။ဘာကြောင့်လဲ nervous customer တယောက်ရှိကနေပြီးတော့เนาะ20% ကိုက discount 20% bonus ရရှိတာအတွက်ဖြစ်တဲ့အတွက်82ချက်ကနေပြီးတော့86ချက်ကြားမှာရရှိပြီးတော့နောက်တစ်ခါ retreat profit ကတော့ဘာလဲဆိုတော့လက်လီရောင်းတဲ့ကိုယ့်ရဲ့အမြတ်ငွေရာဆိုရင်$144ရရှိတာဖြစ်တယ်ဒါလေးကကျွန်တော်ဒါလေးကိုကျွန်တော်အကြမ်းမြင်ပြောပြတာဒါကတော့ very အသေးစိတ်ပေါ့လေကျွန်တော်အခုဒီနေ့ပြောတဲ့ဟာမှာအသေးစိတ်ကျွန်တော်အကုန်လုံးကိုပြောပြသွားတယ်နော်တည်တည်ချာချာအားလုံးကိုနားလည်စီခြင်းလို့ဖြစ်တယ်ဟုတ်ပြီနောက်တစ်ခုကျွန်တော်ဆက်သွားမယ်assistant supervisor ဒီ 4cc အမြဲတမ်း edit ဖြစ်နေဖို့လိုအပ်တယ်အကယ်၍များနော် assistant supervisor ဒီ2လအတွင်းမှာသူဒီ25 case credit ရရှိမယ်ဆိုရင်သူဒီ2လအတွင်းမှာ25 case credit 25 case credit ရရှိမယ်ဆိုရင်သူ့ရဲ့ level ဒီ supervisor level ကိုရရှိသွားမှာဖြစ်တယ်သူဒီ supervisor level ကိုရရှိသွားတာနဲ့เนาะဘာရသွားမလဲဆိုတော့သူ့ရဲ့ဝယ်တဲ့ပစ္စည်းတွေရဲ့အပေါ်မှာသူဝယ်တဲ့ပစ္စည်းအပေါ်မှာ38%သူက discount ရသွားမယ်ဒါကြောင့်မလို့မိမိရဲ့ 1cc ဆိုတဲ့ကိုယ့်ရဲ့ဝယ်ရတဲ့ငွေကြေး amount ဒီ38% discount ကျသွားမှာဖြစ်တယ်ဥပမာသဘောတစ်ခုကเนาะဘာနဲ့သွားတူလဲဆိုတော့ကျွန်တော်တို့aloe vera juice ကိုဝယ်မယ်ဆိုရင် aloe vera juice အရင်တော့ကပထမဦးဆုံးဆက်ဝယ်ခြင်းတော့ကကျွန်တော်တို့က18ကျပ်ကျော်နဲ့ပေးဝယ်ရတယ်နောက်တစ်ခါ assistant supervisor ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့က73ကျပ်ကျော်နဲ့ပေးဝယ်ရတယ်နောက်တစ်ခါအခု supervisor ဖြစ်သွားတဲ့အချိန်မှာ17ကျပ်ကျော်နဲ့ပေးဝယ်ရပေမဲ့မိမိဒီ 1cc case credit နဲ့ညီမျှသောအရာကိုကိုယ့်ရဲ့ငွေကြေး amount ပေါ်မှာရရှိသွားတာဖြစ်တယ် okayဆိုတဲ့အခါမျိုးမှာ supervisor ဒီ 38% discount ရရှိတာရှင်းသွားပြီနောက်တစ်ခါအဲ့ဒီ supervisor ဆိုတဲ့ 25cc case credit ရရှိထားတဲ့သူဒီဘာ bonus တွေရရှိမလဲနံပါတ်1ပထမဦးဆုံး group bonus လို့ခေါ်တဲ့ကိုက group bonus ရရှိမှာဖြစ်တယ်အဲ့ဒါကတော့ volume bonus လို့လည်းခေါ်တယ် group bonus ကိုရရှိမှာဖြစ်တယ်ဘယ်သူတွေရှိကရရှိမှာဖြစ်တာလဲဆိုတော့ကိုအောက်မှာရှိနေတဲ့သူတွေကဖြစ်တယ်အကယ်၍ဒီပုံလေးကိုကြည့်မယ်ဆိုရင်ဥပမာအဖြစ်ဒီပုံကိုကြည့်မယ်ဆိုရင် assistant ကိုအောက်မှာ assistant supervisor 3ယောက်ကို recruit လုပ်နိုင်တယ်သူတို့ကိုမိတ်ဆက်ပေးတဲ့အခါမှာကိုအောက်မှာ assistant supervisor 3ယောက်ရရှိသွားပြီဆိုတဲ့အခါမှာတယောက်ကို 2cc ကသူတို့ဒီဖြစ်သွားတဲ့အခါမှာ4-3-12cc နဲ့ကိုမှာ 8cc ဖြစ်သွားတဲ့အခါမှာအဲ့ဒီမှာရင် 20cc ဖြစ်တယ်သူတို့အောက်ကလူတွေနဲ့ဆိုရင် 25cc very easy no ဆိုတဲ့အခါမှာ assistant supervisor 2လအတွင်းမှာ3ယောက်စုနိုင်နေဆိုရင်ကိုကအလိုလို supervisor ဖြစ်ဖို့ရန်အတွက်တိတ်ပြီးတော့လွယ်ကူတာဖြစ်တယ်အဲ့ဒီလူတွေက 4cc edit ဖြစ်အောင်မိမိကစူးစမ်းပေးနိုင်မယ်ဆိုရင် okay ဆိုတဲ့အခါမှာသူတို့ဒီ 4cc အမြဲတမ်း edit ဖြစ်နေတဲ့အတွက်ကြောင့်မို့လို့သူတို့မှာ35% သူတို့မှာ volume ရှိထားတာဖြစ်တယ်35% ရှိထားတာအတွက်ကြောင့်မလို့ supervisor ဒီ 38% ဖြစ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာကြည့်မယ်ဆိုရင်35နဲ့38တွေကနေနှုတ်တဲ့အခါကျရင် 3% ဒီ volume bonus လို့ခေါ်တဲ့မိမိကနေပြီးတော့ group bonus ကိုသူတို့ဝယ်ယူသောအရာတစ်ခုစီတိုင်းရဲ့အပေါ်မှာကိုကအကျိုးအမြတ်ခံစားရတာဖြစ်တယ်ဒါရင်မဟုတ်ဘဲနဲ့ကိုယ့်ရဲ့ဒီဘက်မှာနောက်တစ် line မှာလာပြီးတော့ကိုက prefer customer တယောက်လာသွင်းထားနိုင်တယ်ဆိုရင်
any prefer customer where it bomber Goga don't say shit yagai no tea Goga profit sale go yashida pit. Nesetonga review don't say shit yagai no tea Goga yashida pit. Genote this a trip yamesoin, a carrier prefer customer the 2cc mapi debu so yin. Naya gai no short hard at Twitch Mulu. Koye hadi, don't say shit now will know the Kajani, don't say don't yagai no miswiga, bonus yashi dora pit. Daddy supervisor the yoke, yashi bonus pit. No? Hobby. Now the Kugano General said, a carry mimidi, Dangano Balesro, supervisor bonus to yoke, PC Korea, prefer customer, volume bonus can yashi lare, which is it. No, queer bonus amount it. Dagano Balelu, Bjorn Gajai, assistant supervisor Dimadi, 5cc shime, Dima assistant supervisor 5cc, don't yo she kama. Mimiga Nibido. The 5cc assistant supervisor Tonyo Shiga Nibio 3% to got group bonus Yashiradi, goes at $1 pit. Miss we Nera Moho no. Pide Gama 2cc Nevers customer Kore, Koshiga Nibio, Turoye where you did not a nail Shigani 2cc where it Neset $1 goes and Nevers bonus benefit Yashira pit, Daddy profit pit. Now the 2cc retrace Raguna Guna Biodare, don't say shit 2cc retreat. Customer Shigani video shopping Niagani, Twawere, do she 38% 260 were an enemy, Tiangaze Conadola Yashida Pite. Tajamulo Misui, the Lama, I gave you that Dibon and Kugalo 9 so yin. Koye total income the Tonya Lizak Naja, Kuga Wingui Yashima Pite. Hobby no? Tagajano, a champion took that Hala Pite. Taga very detailed. The machine do go to a champion dog down. Hobby no, the Galo machine I see, will be the Kaja in Miba. Hobby okay. Be the Kaja in, the Machine Kaja, General Janshim Jame, supervisor di, Nesanga CC, case credit, Nala Adrima, she will look at it. Go on machine assistant supervisor di, Naya webshin ibzili, Tonga webshin ibzili, doesn't matter. Kisam Shivu, no? Turo Shigani Bido, case credit the 25cc, Kone La Bido Pauna Pit. Go group CC the 25cc, Pidore Kama. Mimi the supervisor level go Yashi Bido, 38% Goga or discount Yashi Bide Kama, bonus and the nega, prefer customer bonus Yashi de, Nautica, General Bayales volume bonus 3% Yashi Apchite. Now to go out set assistant manager. Assistant manager level to need time. Assistant manager level di Tuga Blue Yamne Sure Kajani. No, Tuga Blue Yamne Sure Kajani. Assistant manager level di Nalaya Dodrima, Lizaton Nalaya Dodrima, Conasene Nasi, case credit Pire so yin. To the Lizaton Yagaino, discount Yashima Pide. Conessa Yagai, Conessa CC, Goga case credit Pire, so yin. To the Bayam Lesuro, assistant manager level go Yashi Bido, a Miran Baptim Lesuro, Lisa Don Yagaino, Goga, discount Yashima Pite. Uma Dibonema Chime so yin. Dibone will come out Pian Lime, Dima Yaujali, Komali Niaga, Twitter, the Babu Solura, Yoreka and Dabu Solura Pite. No, Diabu Solura Pite. Mr. Gucino, Prama Uzum Piodore Hapite. Daddy Valesro, go on machine, never customer correct, assistant supervisor Diaushime, retreat customer, Nayoshime. Okay, no, Dagu Solura Pite. The machine upon the Dagu Gojina Pite. Supervisor Diauge Almasuin, the Lumio Lutomio Suni Lame, supervisor Diauge Alma, the Lumio Lutomio Suni Lame. Now that Mimiga assistant supervisor Diau Tapido Goga, twin name. Now that Goga assistant supervisor Diau Tap twin name, so yin. No? Tap twin name, so yin. Go ye bonus the blue bonga Muyashi Dale, Chile Kajai. Number de Conesanga CC, case credit people Lure, Pide Kajai, case credit Pide Kajai, assistant manager level Yashi Pide Kama. Go Ogani Bido assistant supervisor Dia Winaima, go the Blowyales law, any assistant supervisor Yoshiani Bido, Shia Gaino, Goga, bonus Yashida Pite. Era the volume 60 correct, group bonus Kugora Pite. Naga, now assistant supervisor Yoshigani, Shia Gaino Yashida Pite. Score machine supervisor group Shigani Bido, the group to Kuloye, Welu Agani Bido, through where you move for Makuga, Naya Gaino, Kuga bonus Yashida Pite. The assistant manager Dioge Yashi de Bonzam Pite.
ဒါဆိုရင်ကြည့်ရအောင်ဘယ်လိုရလဲခုနကျွန်တော်ပြောပြီးသွားပြီနော် supervisor တယောက်ဒီ assistant supervisor တယောက်ဒီ 5cc ရှိမယ် supervisor တယောက်ဒီသူကိုယ်တိုင်ဝယ်ထားတဲ့ဟာဒီ 15cc case credit ဖြစ်နေလိမ့်မယ်နော်15 case credit ဖြစ်နေတဲ့ assist supervisor 2ယောက်ရှိမယ်ဆိုရင်မိတ်ဆွေဒီမှာရှိတဲ့ပုံစံအတိုင်း 2cc retreat customer 2cc nervous customer retreat customer ရှိကကျွန်တော်တို့က43%ရတယ်နော်အဲ့ဒီအချိန်မှာဘယ်သူပဲဝယ်43%ရတယ်နောက်တစ်ခါ 2cc ပြည့်သွားတဲ့ nervous customer ဆိုတာက assistant supervisor ကိုပြောတာဖြစ်တယ်သူဒီ4%ဖြစ်သွားပြီသူရဲ့ cc က 4cc ဖြစ်သွားတဲ့အတွက်ကြောင့်မလို့35ဖြစ်သွားတဲ့အတွက်ကြောင့်မလို့43နဲ့ကနေပြီးတော့သူ့ကို35ကိုနှုတ်တဲ့အခါကျရင်10ဖြစ်တယ်10ဒီတာဒီ group bonus ဖြစ်တာဖြစ်တယ် group bonus ဖြစ်တာဖြစ်တယ်အကယ်၍သူဒီ 2cc ပြည့်ဖို့ရတဲ့စသွင်းလိုက်တဲ့ assistant supervisor ဆိုတဲ့ preferred customer တယောက်ဖြစ်နေတယ်ဆိုရင်သူရှိကနေပြီးတော့28% ရရှိမှာဖြစ်တယ်။ဘာကြောင့်လဲလို့မေးတဲ့အခါကျရင်မိတ်ဆွေက5% discount ချထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်တယ်။ဟုတ်ကဲ့နော်။ဟုတ်ပြီ။အဲ့ဒါဆိုရင်မိတ်ဆွေဒီမှာကြည့်မယ်ဆိုရင်ခင်ဗျားတို့ရဲ့ဝင်ငွေဒီတစ်လထဲမှာပဲ$1183ရရှိတာဖြစ်တယ်။ Okay နောက်တစ်ခါ manager level သွားရအောင်။ manager level ကတော့ဒါကတော့နည်းနည်းလေးခက်ခဲလိမ့်မယ်နော်။ခက်ခဲပါတယ်။ကျွန်တော်မခက်ဘူးလို့မပြောလို့ဘူး။ manager level ကတော့ခက်ခဲပါတယ်။ manager level ဒီဘာလဲဆိုတော့ဒီမှာ manager level ကိုကြည့်တဲ့အခါကျရင် manager level မှာလည်း case credit ဒီဘယ်လောက်ရမလဲဆိုတဲ့အခါမျိုးမှာသူဒီ2လရဲ့အတွင်းမှာ120 case credit ဖြစ်ပြီးတော့4လအတွင်းမှာ150 case credit ရရှိမှာဖြစ်တယ်2လအတွင်းမှာ120 case credit ဖြစ်ပြီးတော့4လအတွင်းမှာ150 case credit ရရှိမှာဖြစ်တယ်အကယ်၍2လအတွင်းမှာ120 case credit ရရှိတယ်ဆိုရင်သူဒီ manager level ကိုရရှိမှာဖြစ်တယ် manager level ကိုရရှိမှာဖြစ်တဲ့အခါကျတော့အဲ့ဒီ manager တယောက်ဒီသူ့ရဲ့ဝယ်တဲ့ပစ္စည်း product အားလုံးရဲ့အပေါ်မှာဘယ်လောက်ရာခိုင်နှုန်းလျော့သွားလဲဆိုတော့48%သူက discount ရရှိတာဖြစ်ပြီးတဲ့အခါမှာနော်ကျန်တဲ့သူတွေရှိကနေပြီးတော့ group bonus ရမယ်နောက်တစ်ခါ nervous customer bonus ရမယ်ပြီးတဲ့အခါမှာ retreat customer profit ရမယ်ပြီးတဲ့အခါမှာ nervous customer profit ရရှိတာဖြစ်တယ်အဲ့ဒါတွေကတော့မိမိရဲ့ case credit ပေါ်မှာမူတည်ပြီးတော့ကျွန်တော်အသေးစိတ်ရှင်းမပြတော့ဘူးမိမိရဲ့ case credit ပေါ်မှာမူတည်ပြီးတော့သူ့ရဲ့ level ကဒီ group bonus ကကွဲပြားသွားမှာဖြစ်တယ်ဥပမာသဘောတစ်ခုကကိုက manager တယောက်ဒီကိုအောက်မှာရှိနေတဲ့ assistant supervisor level ရှိနေတဲ့သူရှိကနေ73%ကိုကရရှိမှာဖြစ်ပြီးတော့ supervisor တယောက်ရှိကနေပြီးတော့10% ရရှိမှာဖြစ်တယ်နောက်တစ်ခါ assistant manager တယောက်ရှိကနေပြီးတော့9%ရရှိမှာဖြစ်ပြီးတော့ကိုယ့်ရဲ့ preferred customer လို့ခေါ်တဲ့ nervous customer ရှိကနေပြီးတော့33%ရရှိမှာဖြစ်တယ်ဒီအပြင်မှာကိုယ်တိုင်ဝယ်ပြီးတော့သူတစ်ပါးကိုရောင်းရင်48%အမြတ်ရရှိမှာဖြစ်ပြီးတော့သူများကလည်းကိုယ့်ရဲ့ link အောက်မှာရှိတဲ့ shop ဆိုတဲ့နေရာကနေပြီးတော့ retreat customer လို့ခေါ်တဲ့လက်လီအနေနဲ့ဝယ်ယူသုံးစွဲမယ်ဆိုရင်48%ကိုက bonus အနေနဲ့ပြန်လည်ပြီးတော့ရရှိမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဒီ manager level အထိကျွန်တော်တို့ရဲ့ဒါဒီ marketing plan ဖြစ်ပါတယ်ဆိုတဲ့အခါမှာအဲ့ဒါကိုကျွန်တော်ပြန်ပြီးတော့ပြောပြမယ်ဆိုရင်မိတ်ဆွေတလအတော်အတွင်းမှာမိတ်ဆွေဒီအနည်းဆုံး assistant supervisor 2ယောက်မိတ်ဆွေစုထားနိုင်တယ်ဆိုရင်မိတ်ဆွေ assistant supervisor 2ယောက်စုထားနိုင်တယ်ဆိုရင်မိတ်ဆွေဒီ manager level ကိုရရှိဖို့ရန်အတွက်4လအတွင်းမှာတေချာပေါက်ရရှိတာဖြစ်တယ်မိတ်ဆွေ4လအတွင်းမှာတေချာပေါက်ရရှိတာဖြစ်တယ်ပထမဦးဆုံး2ယောက်ကနေစပြီးတော့ကိုကစူးစမ်းတဲ့အတိုင်းသူတို့ကစူးစမ်းနိုင်မယ်ဆိုရင်တစင်မီတစင်ပွိုင်းနဲ့ဒီတိုင်းဖြစ်သွားမှာဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ကတော့အကြံပေးချင်တာကနံပါတ်1ကိုအောက်မှာပထမဦးဆုံး assistant supervisor 3ယောက်ကိုထည့်ပါပြီးတဲ့အခါကျရင် preferred customer ကိုက1ယောက်သို့မဟုတ်2ယောက်ထားပါเนาะတက်နိုင်ရင်အဲ့ဒီလိုထားပြီးတဲ့အခါမှာကိုအောက်မှာရှိတဲ့ downline တွေကိုတက်နိုင်မြတ်ကိုကဖေးမအကူညီပြီးတဲ့အခါမှာကိုရဲ့ group ကိုတိုးတက်ဖို့ရန်အတွက်အတူတူကစူးစမ်းလုပ်ဆောင်ပါလို့ကျွန်တော်ကအကြံပြုချင်ပါတယ်เนาะအဲ့ဒီ manager level မှာကျွန်တော်နောက်တစ်ခုထပ်ရှင်းပြချင်တာကတော့ဗာလဲဆိုတော့နည်းနည်းလေးနားရှုံးနေမယ်ကျေးဇူးပြုပြီးတော့ကျွန်တော်ဖြည်းဖြည်းချင်းပြောပြမယ်နားထောင်ပြီးပါအဲ့ဒီမှာ recognized manager နဲ့ unrecognized manager ဆိုပြီးတော့2မျိုးရှိပါတယ်အခုဒီနေရာမှာကျွန်တော်ရှင်းပြတာဒီ assistant manager level မှာရနေတဲ့သူတွေအားလုံးအတွက်ကျွန်တော်ပြောပြတာဖြစ်တယ်
အခုလက်ရှိဒီမှာ assistant manager နေရာမှာဆိုရင်ကျွန်တော်တို့အခုဘယ်သူတွေရှိလဲဆိုတဲ့အခါကျရင်နော်လက်ရှိနေရာမှာဆိုရင် assistant manager မှာဆိုရင် Mary Michi ရှိတယ်နောက်ပြီးတဲ့အခါမှာ Rosen Putong ရှိတယ်ပြီးတဲ့အခါမှာ Namja Nukum ရှိတယ်သူတို့တွေရဲ့ point တွေကိုကျွန်တော်ကြည့်တဲ့အခါမှာသူတို့တွေဒီတယောက်ဆိုရင် Rosen Putong ဆိုရင် manager level ကိုရရှိသွားပြီဖြစ်တယ်သူဆိုရင်နော်ဒါကြုံရင်းနဲ့ကျွန်တော်တခါတည်းပြောပြသွားတာနောက်တစ်ခုကတော့ဗာလဲဆိုတော့ Mary Michi ဒီသူ့ရဲ့ point ဒီတအားနီးနေပြီသူလည်းမကြခင်မှာ manager level ရရှိတော့မယ် okay အဲ့ဒီတစ်ခုကိုကျွန်တော်တစ်ချက်ပြောပြခြင်းနဲ့အကယ်၍ manager level ရရှိဖို့ရန်အတွက်မိမိရဲ့ group အောက်ကနေပြီးတော့တစ်ချိန်တည်းမှာ manager level ကိုတစ်ချိန်တည်းမှာနှစ်ယောက်အတူတူတပြိုင်တည်းရမယ်ဆိုရင်ပထမဦးဆုံးကိုယ့်ရဲ့အပေါ် line မှာရှိနေတဲ့အကွယ်ကိုယ့်ရဲ့ manager level မှာရှိနေတဲ့မိမိကျွန်တော်ပေါ့ကျွန်တော်အောက်မှာရှိနေတဲ့ဂျာဆိုင်ပန်ကကျွန်တော်နဲ့အတူတူတပြိုင်နက်တည်း manager level ကိုအတူတူတစ်လတည်းမှာရမယ်တစ်ချိန်တည်းမှာရမယ်ဆိုရင်ကျွန်တော်ဒီဘာလုပ်ရလဲဆိုတဲ့အခါကျရင်25 case credit ရှိဖို့ရန်အတွက်လိုအပ်တယ်အကယ်၍ကျွန်တော်ကနော် group CC ကနေပြီးတော့ကျွန်တော်က120ကျော်ရနေပြီမဲ့ကျွန်တော်ဒီ 4cc တောင် edit မဖြစ်ဘူးဆိုရင်ကျွန်တော်ဒီ recognized manager ဖြစ်မှာမဟုတ်ပါဘူး and recognized manager ဖြစ်ပြီးတော့ကျွန်တော်ဒီ non manager လို့ခေါ်တဲ့ဂျာဆိုင်ပန်ရဲ့အောက်မှာရှိတဲ့သူ group က CC ကိုကျွန်တော်ဒီ count လို့မရတော့ဘူးတွက်လို့မရတော့ဘဲနဲ့ဗာလဲဆိုတော့တခြား line ရဲ့ group CC ကနေပြီးတော့နောက်တစ်ချိန်ပြန်လည်ပြီးတော့120cc ရအောင်ပြန်လည်ကြိုးစားရမှာဖြစ်တယ်သတိထားပါမိတ်ဆွေတို့နော်ကျွန်တော်အဲ့ဒီလူတွေအတွက်ကျွန်တော်ပြန်ပြီးတော့တည်တည်ရှာကြည့်ပေးမယ်ပြီးရင်ကျွန်တော်တယောက်ချင်းစီကိုဖုန်းခေါ်ပြီးတော့ကျွန်တော် follow up လုပ်ပေးပါမယ်เนาะအားလုံးကိုမပူပါနဲ့ကျွန်တော်တတ်နေသမျှကျွန်တော်အပေါ်ကနေကြည့်ပြီးတဲ့အခါမှာအားလုံးကိုကျွန်တော် follow up လုပ်ပေးပါမယ်ကျွန်တော်လိုအပ်ရင်ဘယ်သူလိုအပ်တယ်ဆိုတာကိုကျွန်တော်ပြောမယ်မနေ့ကဆိုကျွန်တော်ပြောခဲ့ပြီးသွားပြီဘယ်လူတွေလိုအပ်တယ်ဘယ်လိုလုပ်ရမလဲဆိုတာဟုတ်ပြီနော် okay ဒါက recognized manager နဲ့ unrecognized manager အကယ်၍များကိုကနော်ဒီအချိန်မှာ recognized manager ဖြစ်ဖို့ရန်အတွက်လက်လှမ်းနေတဲ့သူတွေရှိတယ်ဆိုရင်သတိထားပါနော်သတိထားပါကျွန်တော်လည်း remind လုပ်ပါမယ်နော်ကျွန်တော်ဒီနေ့ညကြည့်ပြီးသွားတဲ့ခါကျရင်ခင်ဗျားတို့ကိုကျွန်တော်တနင်္လာနေ့မှာအားလုံးကိုကျွန်တော် remind လုပ်မယ်နော်လိုအပ်နေတဲ့သူတွေကို assistant manager level အားလုံးကိုနော်ကျေးဇူးတင်တယ်ဟုတ်ပြီကျွန်တော်နောက်တစ်ခုဆက်သွားခြင်းတယ်အဲ့ဒါကတော့ဗာလဲဆိုတော့ leadership bonus မသွားခင်မှာဒီ 4cc ဆိုတဲ့ဟာလေးကိုကျွန်တော်နည်းနည်းခက်အတူချုံးပြီးတော့ရှင်းပြခြင်းတယ်မိတ်ဆွေတို့ဒီမှာရှိတဲ့ညီကိုမောင်နှမတွေကျွန်တော်ပြောခြင်းတယ်ကျွန်တော်အခုဒီမှာကြည့်လိုက်စမ်းမယ်ကျွန်တော်အကုန်မြင်ရတယ်ဆိုတော့ okay ကျွန်တော် 4cc မဖြစ်တဲ့သူတွေဒီမှာဘယ်လောက်ရှိတယ်ဆိုတော့ကျွန်တော်အခုကြည့်တာနော်ဟုတ်ပြီဒီအခုဒီလထဲမှာ 4cc မပြည့်တဲ့သူပေါင်းဘယ်လောက်ရှိတယ်တဲ့ကျွန်တော်မှာ page က4ခု5ခုရှိတယ်ဆိုတော့ okay click to the download ခဏလေးနော်okay ဆိုတဲ့အခါကျတော့ကျွန်တော်ခုနပြောသွားတယ်နော်လူရောက်80မှာလူရောက်80ကျော်မှာ 4cc case credit မိတာဆိုလို့ဘယ်နှယောက်ပဲရှိတယ်ဆိုတော့42ယောက်ပဲရှိတယ်အားလုံးပြန်ပြီးတော့ follow up လုပ်ကြရအောင်နော် 4cc edit ဖြစ်တာဆိုလို့ okay ဆိုတဲ့အခါမှာ 4cc edit မဖြစ်ဘူးဆိုရင်ဘယ်လိုဖြစ်မလဲပြဿနာကနော်ပထမဦးဆုံးပါလဲဆိုတော့ 4cc edit ဖြစ်ဖို့ရန်အတွက် qualification 3ခုရှိတယ် personal လို့ခေါ်တဲ့မိမိကိုယ်တိုင်ဝယ်ယူရတာက 1cc ဖြစ်တယ်နောက်တစ်ခု2 3 channel 3cc ကအကယ်၍မိမိရဲ့အောက်မှာကျွန်တော်တစ်ချက်မိုက်ပေးလိုက်မယ်နော် sorry ပဲမိမိရဲ့အောက်မှာ retrade customer ခုနကျွန်တော်ပြောတဲ့ shop မှာဝယ်တဲ့သူတွေနောက်တစ်ခါ never say လို့ခေါ်တဲ့ကိုက prefer customer ကိုယ့်ရဲ့အောက်မှာ prefer customer ထားလို့ prefer customer ကနေပြီးတော့ဝယ်ယူတဲ့သူတွေနော်နောက်ပြီးတဲ့အခါမှာ assistant supervisor လို့ခေါ်တဲ့ assistant supervisor ကိုကသူ့ကိုကမိတ်ဆက်ပေးနိုင်လို့သူကဝင်ရောက်ပြီးတော့ကမ်းလှမ်းလို့ဝင်ရောက်လာတဲ့သူတွေအဲ့ဒီသူတွေရှီကနေပြီးတော့ကိုကပဲခေါင်းလို့ရတယ်
group bonus ကနေပြီးတော့လုံးဝကောင်းလို့မရပါဘူးဒါကြောင့်မလို့ဒီ၃မျိုးတွေကနေပြီးတော့ပဲကောင်းတဲ့အခါကြတော့မှ 4cc edit ဖြစ်တာဖြစ်တယ်မိတ်ဆွေ 4cc edit ဖြစ်မှခုနကျွန်တော်ပြောခဲ့တဲ့ bonus တွေဒီမိတ်ဆွေရရှိမှာဖြစ်တယ်နော် 4cc edit မဖြစ်ဘူးဆိုခုန 3% ကနေပြီးတော့ 13% အထိဘယ် level မှာပဲဖြစ်ဖြစ်မြည်သည့် bonus ကိုမှမိတ်ဆွေရရှိမှာမဟုတ်ပါဘူးနော်ဒါပေမဲ့မိတ်ဆွေရဲ့ level အလိုက်ဘာရနိုင်လဲဆိုတော့ဝယ်တဲ့ပစ္စည်းအပေါ်မှာတော့ personal ကိုကနေပြီးတော့ personal discount လို့ခေါ်တဲ့မိတ်ဆွေရဲ့ level အလိုက် 30%, 38%, 43%, 48% ကိုတော့ရရှိပြီးတဲ့အခါမှာမိမိ level ကနေပြီးတော့အောက်ကိုပြန်ပြီးတော့ဆင်းသွားမှာမဟုတ်ဘူးဒါပေမဲ့မိမိ level ရဲ့နေရာမှာရှိပြီးတော့ကိုအောက်မှာရှိနေတဲ့သူတွေကနေအလုပ်လုပ်တော့ bonus ဒီကိုကိုကြော်ပြီးတဲ့အခါမှာကိုအပေါ်မှာရှိတဲ့သူတွေကနေပြီးတော့ကိုရဲ့ကိုစားပုံမှုပြီးတော့ရရှိသွားမှာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေတို့ကျေးဇူးပြုပြီးတော့ကြိုးစားကြပါ 4cc case credit ဖြစ်အောင်လို့ကြိုးစားကြပါလို့ကျွန်တော်ပြောပြချင်တယ်နော်ဟုတ်ပြီ okay ဒါလေးကိုပြောပြီးတဲ့အခါမှာခုန leadership bonus ကိုကျွန်တော်ဆက်ပြောပြချင်တယ်ကျွန်တော်မနေ့ကလည်းရှင်းပြပေးပါတယ်ဒီနေ့လည်းထပ်ပြီးတော့ရှင်းပြချင်တယ်အခု manager level ရောက်နေတဲ့သူတွေကျွန်တော်တို့ရှိမှာ6ယောက်ရှိသွားပြီဆိုတဲ့အခါမျိုးမှာ manager level တွေနဲ့ကျွန်တော်သူတို့ကိုကျွန်တော် focus ထားပြီးတော့ assistant manager တွေနဲ့ပါတခါလေးပြောပြချင်တယ်မနေ့ကမလာနိုင်တဲ့သူတွေ okay leadership bonus ဆိုတာကဘာလဲလို့ပြောတဲ့အခါကျရင်အကယ်၍ကျွန်တော်နဲ့ဂျာဆိုင်ပန်နဲ့ကြည့်တဲ့အခါကျရင်ကျွန်တော်လူမြင်အောင်လို့ကျွန်တော်ပြောပြတာเนาะနာမည်တက်ပြီးတော့ကျွန်တော်နဲ့ဂျာဆိုင်ပန်နဲ့ကြည့်တဲ့အခါကျရင်ကျွန်တော်အောက်မှာဂျာဆိုင်ပန်ရှိတယ်ဂျာဆိုင်ပန်ရဲ့အောက်မှာနောက်တစ်ယောက်ရှိတယ် Nansen ဆိုတာရှိတယ်ဆိုတော့သူတို့ရဲ့ bonus ဒီပါလဲဆိုတော့သူတို့ဒီပထမဦးဆုံး first level ဖြစ်တယ် first level manager ဖြစ်တယ် Nansen ဒီ second level manager ဖြစ်တယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ first generation second generation third generation လို့ခေါ်တယ်ပထမဒုတိယတတိယ manager level တွေဖြစ်တယ်အဲ့ဒီ level bonus တွေကိုကိုကနေပြီးတော့ leadership bonus ဖြစ်တယ်အကယ်၍မိမိဒီ manager ရာထူးကိုရရှိသွားတဲ့အခါမှာကိုအောက်မှာရရှိသွားတဲ့ manager တွေရှိကနေပြီးတော့ခုနပြောတဲ့ group bonus ဆိုတဲ့ဟာမျိုးရရှိတော့တာမဟုတ်ဘဲနဲ့ပုံသေးဒီလိုမျိုး percentage ကပထမဦးဆုံး first generation ရှိမှာပထမဦးဆုံး 6% bonus ရရှိမယ် second generation manager ရှိမှာ 3% bonus ရရှိပြီးတော့ third generation manager ရှိရနေပြီးတော့ 2% bonus ရရှိတာဖြစ်တယ်မိတ်ဆွေအဲ့ဒီအပြင်မှာ fourth generation fifth generation ရှိကနေပြီးတော့ nothing ဖြစ်ပါတယ်လို့เนาะ manager တွေဆိုတဲ့အခါမျိုးမှာဒါပေမဲ့စိတ်အားမငယ်ပါနဲ့အပေါ်မှာခင်ဗျားတို့ရဲ့အပေါ်မှာအများကြီးပဲရှိတယ်เนาะတက်လန်းမှုရန်အတွက်မြောက်များစွာရှိတယ်ဒါကြောင့်မလို့ကြိုးစားကြပါအဲ့ဒီအောက်ကလူတွေမလုပ်ရင်ကျွန်တော်တို့လည်းဘလို့မှမရောက်သလိုအောက်ကနေပြီးတော့ကျွန်တော်တို့ ਨੇ အတူတူကလှုပ်ဆောင်ခြင်းအပြင်တယောက်ကိုတယောက်ဖေးမှကူညီခြင်းအပြင်ဒီလို position တွေကိုတယောက်ပြီးတယောက်ရရှိလာမှာဖြစ်တာဆိုတာကိုကျွန်တော်ပြောပြချင်တယ်ဟုတ်ပြီနော် leadership bonus qualify ဖြစ်ဖို့ရန်အတွက်ကဘာလို့အပ်လဲဆိုတော့ 12cc case credit ဖြစ်ဖို့လိုအပ်တယ်နော် 12cc case credit ဖြစ်ဖို့လိုအပ်တယ်ကျွန်တော်အရှိကိုတော့ကျွန်တော်နောက်မှကျွန်တော်ပြောပြတော့မယ်ကျွန်တော်အဲ့ဒီလောက်အထိပဲပြောပြီးတော့ရက်လိုက်မယ်နှုတ်ဆိုအောက်ကသူတွေနားလည်မှာမဟုတ်တော့နော် 12cc case credit ဖြစ်ဖို့လိုအပ်တယ်ဒါကြောင့်မို့လို့ leadership bonus ကိုရကျင်တော့သူများ 12cc case credit ဖြစ်အောင်ကြိုးစားကြပါ 4cc တွေမဟုတ်တော့ဘူးเนาะ 12cc ဖြစ်သွားပြီအဲ့ဒါကဘာလဲဆိုတော့ non manager group ကနေပြီးတော့ရရှိရမယ် cc case credit ဖြစ်တယ်ဟုတ်ပြီအဲ့ဒီတော့ manager level ပြီးသွားတဲ့အခါမှာခုနကျွန်တော်ပြောခဲ့တယ်ဘာတွေထပ်ရဖို့ရှိတယ်ဆိုတဲ့အခါမျိုးမှာเนาะ retrieve profit ရမယ်အဲ့ဒါက manager level အထိရမယ် prefer customer profit ရမယ် manager level အထိရတယ် manager ရဲ့အထက် level လည်းရတယ် prefer customer bonus ရမယ် manager အထိရမယ် manager အထက် level တွေလည်းရတယ် personal volume နဲ့ volume bonus ရမယ် manage ကိုအောက်မှာ manager level တွေရှိရနေမရတော့ဘဲနဲ့တခြား assistant supervisor တို့တခြားကိုယ့်ရဲ့တခြား line တွေကနေပြီးတော့ကိုကပြန်လည်ရရှိတာဖြစ်တယ် leadership bonus ကကိုယ့်ရဲ့အောက်မှာရှိနေတဲ့ manager တွေရှိရနေရရှိမှာဖြစ်တယ်အဲ့ဒီအပြင်မှာ eagle manager retreat ရမယ်အဲ့ဒါကတော့308 4ရက်ခီးနော်နောက်ပြီးတဲ့အခါမှာ forever to drive bonus ကဘာလဲဆိုတော့ level 1 level 2 level 3ရှိတယ် level 1ကတော့400ရရှိတာဖြစ်ပြီးတော့တစ်လကိုဒေါ်လာ400အပိုဆောင်းပြီးတော့ရရှိတယ်36လရရှိမှာဖြစ်တယ်မိတ်ဆွေကားတစ်စီးကောင်းကောင်းဝယ်စီးလို့ရတယ်เนาะဒါကြောင့်မလို့ to drive bonus လို့ပြောတာနောက်တစ်ခါ level 2ကိုကရရှိတယ်ဆိုရင် very easy เนาะအဲ့ဒီ site တွေအဲ့ဒါအရန်လွယ်လွယ်ကူကူလေးပဲအရန်လွယ်လွယ်ကူကူလေးပဲကျွန်တော်ပြောပြလိုက်မယ်အရန်လွယ်လွယ်ကူကူလေးပဲစူးစမ်းရအောင်ကျွန်တော်တို့အကုန်လုံးရမယ်เนาะအရန်လွယ်လွယ်ကူကူလေးပဲဆိုတော့က
forever to drive bonus ကအခု second level မှာဆိုရင်600ရရှိမှာဖြစ်တယ်36လရရှိမှာဖြစ်တယ်နောက်တစ်ခါ third level မှာဆိုရင်$800ရရှိမှာဖြစ်တယ်ဘယ်လောက်ရမလဲဆိုတော့$800ရရှိမှာဖြစ်တယ်သူလည်း36လပဲဖြစ်တယ်ဟုတ်ပြီနော်နောက်တစ်ခါ global rally trip အဲ့ဒါကတော့ဘာလဲဆိုတော့လာမယ့်လမှာလာမယ့်နှစ်မှာဆိုရင် Australia မှာရှိတယ်အဲ့ဒီကိုကသွားဖို့ရန်အတွက်ဒီကနေပြီးတော့ company ကနေပြီးတော့ link လက်မှတ်2ဆောင်ပေးမယ်ပြီးတဲ့အခါမှာကိုသုံးဖို့ပတ်စံလည်းပေးမယ်နေဖို့ထိုင်ဖို့နေဖို့ထိုင်ဖို့ကိုအတွက် hotel လည်းပေးတယ်အဲ့ဒါကို global rally trip လို့ခေါ်တယ်နောက်က chairman bonus ကတော့ချက်အကြီးကြီးနဲ့လာလိမ့်မယ်မိတ်ဆွေတို့ကိုနော် gym bonus ကလည်းဒီတိုင်းပါပဲအဲ့ဒီမှာ percentage က 1% ထပ်တိုးတယ်ဒါတွေကတော့ကျွန်တော်နောက်မှရှင်းပြတော့မယ်နော် okay ဆိုတဲ့အခါမျိုးမှာကျွန်တော်တို့ရဲ့ဒီ company ဒီလို bonus တွေရရှိတဲ့အပြင်ခုနဂျာဆိုင်ပန်ရှင်းပြသွားတဲ့အတိုင်းပဲနိုင်ငံပေါင်း160ကျော်ကိုကျွန်တော်တို့ကစီးပွားရေးလုပ်ပိုင်ခွင့်ကိုရရှိထားတာဖြစ်တယ်။နောက်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့ product ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ certificate တွေကိုကျွန်တော်တို့ရဲ့ tool အောက်မှာကျွန်တော်တို့အားလုံး download လုပ်ထားလို့ရပါတယ်။ပြဿနာတစ်ခုခုရှိတယ်ဆိုရင်အဲ့ဒီ certificate တွေကိုပြလို့ရသလိုမိမိရဲ့ ID ကိုလည်းအဲ့ဒီမှာပဲ download လုပ်လို့ရတာဖြစ်တယ်။ဘယ်မှာ download လုပ်ရလဲဆိုတော့မိမိရဲ့ my account ရဲ့အောက်မှာရှိနေတဲ့ personal ကိုယ့်ရဲ့ information ရဲ့အောက်မှာရှိပါတယ်เนาะဒါတွေကို download လုပ်လို့ရတယ်ဟုတ်ပြီเนาะဒါကြောင့်မလို့ကို့မှာအခွင့်အရေးတွေမြောက်များစွာရှိတဲ့အခါမှာမိတ်ဆွေတို့အဲ့ဒီအခွင့်အရေးတွေကိုမဆုံးရှုံးအောင်လို့ကျွန်တော်တို့ရဲ့ founder ကြီးကနေပြီးတော့အားလုံးကိုเนาะပြင်ဆင်ပြီးတော့လုပ်ပေးထားတာဖြစ်တယ်ဒါကတော့ကျွန်တော်တို့ရဲ့ founder ဖြစ်ပါတယ်သူကတော့ president လည်းဖြစ်ပါတယ်เนาะResmahan ဖြစ်ပါတယ်လို့เนาะအားလုံးကိုကျွန်တော်ကျေးဇူးတင်တယ်ကျွန်တော်ရဲ့ presentation နဲ့ပတ်သက်ပြီးတော့အကယ်၍များမေးစရာရှိတယ်ဆိုရင်မေးခွန်းမေးတဲ့အချိန်မှာကျေးဇူးပြုတော့မေးပေးပါ